ဟုတ်ကဲ့လေနှစ်ဆက်လေးနာရီအတွင်းကမြို့ဝလာရွာသွန်းခဲ့တဲ့မတားဝဲရမူရဲ့ချင်းများမှာမချမ်းမုံမြို့မှာလေးတက်သမာ၆တက်လမောင်းမြောက်ဦးမြို့မှာ၃တက်သမာ၃ညာ၃လမောင်းမိုးကောင်မြို့နယ်ကံပလူမြို့တို့မှာနှစ်တက်သမာခွန်ကိုလမောင်းစီ ဟောမလီမြို့နယ်တာပေါင်းမြို့တို့မှာနှစ်တက်သမာနှစ်တုံညာလမစီတီးတိမ်မြို့မှာနှစ်တက်သမာတစ်တုံလမောင်းပူတောင်မြို့အောင်လမ်းမြို့နယ်တရက်မြို့တို့မှာတက်သမာ၉ခွန်လမစီဂွားမြို့မှာတက်သမာ၈ခွန်လမနေမိုးကုံမြို့မှာတက်သမာရှင်ကားလမတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လေတနင်္ဂနွေချိန်မိုးလေဝသကြိုးတို့မှာဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင
ပင်လယ်ချင်းနေပြီးကျန်နေသားတွေမှာတိမ်တင်တင်ဖြစ်တော်နေပြီးကျန်နေသားတွေမှာတိမ်တင်တင်မှာတိထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသချိန်နေပြလေပြားတူမြင်များပုံစံရမြေဝကြုံမော်နဲ့ရခိုင်ကဲဦးရန်တခြားတို့မှာမုတ်တုံလီအားတင်တင်မှာအကောင်နေပါတယ်အခုဆက်လက်ပြီးပင်ကလားပင်လယ်ချင်းနေများကိုတင်ပြပါမယ်ပင်ကလားပင်လယ်ချင်းနေကတော့ ကပလီပင်လယ်ပြင်နယ်ပင်ကလားပင်လယ်တောင်ပိုင်းတို့မှာမုတ်တုံလီအာတင်တင်ရှိနေပြီးကျန်ပင်ကလားပင်လယ်မှာမုတ်တုံလီအာတင်တင်မှာအကောင်နေပါတယ်မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်ရခိုင်ကဲရတဲ့ရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းများကြားရောက်ပြီးလိုင်းတင်တင်မှာလိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းကြားစဉ်ရေပြင်းပြင်းလေးဟာတနအိုင်ကိုမိုင်30မှ35မိုင်အထိတိုက်ခတ်
ကျင်းပြည်နယ်စကိုင်းနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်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 နယ်ဒေသကြီး
င်ပြည်နယ်၊နေပြည်တော်၊အေရဝတီဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာနှံပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်၍မိုးကျနေပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်ဒိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။Thank you.
နေပြီးတော့နဲ့အနည်းတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချင်းနဲ့ခမန်းကြမောင်းနေရာကွက်ကြားမိုးထစ်ချုံရွာပါမင်းအမြင့်ဆုံးပူချိန်မှာ 32°C 28°F နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးဆက်လက်ပိုနေပါမယ်။လာမယ့်စနေတနင်္ဂနွေနေ့အားလည်းရများအတွက်မိုးလေဝသခမန်းချက်များအနေနဲ့ကတော့နေပြည်တော်မှာနေရာစိစိမ်မိုးထစ်ချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာနေရာနှံပြမိုးထစ်ချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာစိစိမ်မိုးထစ်ချုံရွာပါမယ်။ အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်းတနင်္ဂနွေနေ့ထုတ်ပြန်တဲ့မိုးလေးဝသနဲ့ဇလားမီတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။